တော့ဆိုရည်ငိုးငယ်ငယ်တည်းကအဲ့လိုအမေကတော့အမြင်ရလိုက်တာပေါ့နော်စိတ်ချောင်းတက်တယ်ကဟိုအเจ้าမှာတော့ခင်ခင်မေပေါင်းတဲ့တငယ်ချင်းတွေရှိတယ်ဒါပေမဲ့အဲ့လိုအမြင်တပူးတွဲသွားလာလေးရှိတဲ့တငယ်ချင်းကတော့နည်းတယ်ပေါ့နော်ရှိတော့ရှိတာပေါ့အခုတော့တို့တွေလည်းတချို့တွေလည်းအိမ်အောင်ကြရလို့လည်းကြားလို့ရတခါတည်းတို့နဲ့မိုးသွားစားဖို့ချင်းရင်တော့မှကို့မှာဟိုအချိန်မပေးနိုင်ဘူးကနေရောက်နေရတယ်တို့တွေ့မယ်ပြောရင်ကနေရောက်နေအဲ့လိုမျိုးလေးတော့ရှိရတာဟုတ်ဟုတ်ကဲ့ Facebook ဒီဘာတွေမှာလည်း friend ခါလေးလည်းတို့ရှုဟိုချောရှုတင်တွေကိုတို့တွေလာလဲတာလေးလည်းရှိရပါလေဟုတ်အမတ်တရားဖြစ်ခဲ့ဆိုကျွန်တော်က Augustine ကြောင့်ပေါ့နော်အထက်ကနှစ်ကမာရွတ်မှာကြောင်းတက်တယ်အဲကြောင်းတက်တော့ကျွန်တော်ဘေးလက်မှာဟိုကျွန်တော်တငယ်ချင်းတယောက်အိမ်မှာပဲအကြောင်းဘေးကအိမ်မှာပဲဟိုရှင်ဒီဘာတွေဆုပြီးတော့တင်ကြတယ်ဟိုကြောင်းချိန်မရောက်သေးဘူးဆိုဘောလုံးကန်ကြာကျွန်တော်ဘောလုံးရခဲ့အဲ့ဒါမျိုးလေးပေါ့အမတ်တရားမိုးရီထဲမှာဆိုတိုင်းထီးမယူတိုင်းသွားတာအဲ့ဒါမျိုးအမတ်တရားလေးပေါ့ဟုတ်သူဘလို့ပုံစံလေးလဲဆိုတော့အဆုံးပဲပေါ့လေတချို့ကြတော့လဲဟိုဘော်ဒါတော့ကတငယ်ချင်းဘော်ဒါဆယ်တန်းမှာဘော်ဒါတက်တယ်ဘော်ဒါတော့ကတငယ်ချင်းတွေလည်းရှိတယ်သူတို့ဆိုလို့ဆိုအနုပညာလောကရဲ့ရောက်ညာလည်းရှိပါတယ်ဟုတ်ဟဲ့ပင်ဘော်ဒါပေါ့နော်အနုပညာလောကရဲ့ရောက်ညာဆိုအခုအင်းချစ်အင်းချစ်နဲ့တက်ဆက်ရှင်နဲ့ပဲတူတူပဲဘော်ဒါမှာနေတော့ယူတနာတင်တငယ်ချင်းတွေပါဟုတ်